ြိတ်ဖောင်းတာကြောင့်ကိုယ့်ရဲ့ငိုရှိရင်းဆိုရင်အသက်ထက်ပိုပြီးတော့ရှင်းသွားတာမျက်နှာကြည့်လိုက်တဲ့ဆိုရင်ပင်မနှွမ်းနယ်တွေရဲ့ပုံပေါက်ပြီးတော့နှုတ်ပြုံမှုတွေကိုနှောက်ယှက်ဖြစ်စေပါတယ်